حي على الفلاح حي على الفلاح حي على الفلاح Assalamualaikum warahmatullahi wabarakatuh. Alhamdulillah nasta'inuhu wa nastaghfiruhu wa nu'minu bihi wa natawakkalu alayhi wa na'udzu billahi min shururi anfusina wa min sayyiati a'malina. Man yahdihillahu fala mudilla lahu wa man yudlilhu fala hadiya lahu. Wa nashhadu an la ilaha illallah wahdahu la sharika lahu. Wa nashhadu anna sayyidana wa nabiyyana wa maulana Muhammadan abduhu wa rasuluhu. Sallallahu alaihi wa ala alihi wa baraka wa sallama tasliman kathiran. Amma ba'du, fa'udhu billahi minash shaitanir rajim. Bismillahir rahmanir rahim. Inna Allaha wa malaikatahu يصلون على النبي يا أيها الذين آمنوا صلوا عليه وسلموا تسليما. وقال رسول الله صلى الله عليه وسلم أنا خاتم النبيين لا نبي بعدي، أو كما قال رسول الله صلى الله عليه وسلم. नबी में रहमते लक़ब पाने वाला, उसी से है इस्लाम का बोलबाला। नबियों में रहमते लक़ब पाने वाला, उसी से है इस्लाम का बोलबाला। मुरादे गरीबों की बरलाने वाला, मुसीबत में गैरों के आम आने वाला। वो अपने पराए का गम खाने वाला, उसी से है इस्लाम का बोलबाला। सदक़ल्लाहुल अलीयुल अज़ीम। लिज़ा para Islam Badawi Nino Amyuta Amyutmi Aluga Podu Chije Mimia Mangano Mudo Lao Shimeka Badoma Nyanka Mu Apia Chao Bazidalu Yinuimbi Kaumiete Sumu Dua Pua Pare Liza para Muslim Ninaumia Kamia Kinone Tole Bela Shiwabi Kuromaji Sallallahu Alaihi Wasallam Ge Mishuta Zene Kurodunia Loka Mukwa Laji Jangu Tamano Adam Alaihi Salam Ga Sabiro Jano Piola Laida Jano Timale Jamale a Jong Jong a Chodo Pisamia would Jabia in a Piola Yare. A good notion any Kuromaji Sallallahu Alaihi Wasallam get
Mishu does in a kana Mishu does in a chowyago, Sanida Liban young Abba Nibalo Shibi Lutimare Mesimiala Mummy go mummy me Kuramaji Sallallahu Alaihi Wasallam gay a port or satu, Dada to satu, Hazrat Abdul Muttalib ka, Alaushimia Baka, Aimatoya, Zamda Yeringo 2 there, Abu Zamda Yeringo 2 below. Zamda Yerin 2 there, Chema, Babuna 2 there, Balunia, Tama below, Nia Shale, Dari, Alutino, baby Kipare. Hello, Zamda Yeringo 2 below, Zamda Yeringa, Nibido, Yeri Pantwalaro. Abu Arab Mashire Kabai Miaga Arab Mashire Yuno Osumiaga Dagaro Maru Mune Pinegua Dagaro Maru Mune Pinegua Dagaro Tu Pinegua Dagaro Mapinegua Sudo a chini Picumi and Yeni Poago or any Anin Poamu the Alo Choni Mutua Senior Nanga Mashire Padari Pono Jidaba Tuga Amina Maga Saat no Amina Mayare Any Saat Catano Pago Poabilo Tanu get a Chimiamu Pishim we would wear Any get Sidia would Poabi Pishim Be Pishim would Nagaya out of the boat Nilaja Rotro de Mesimia Kamia Abdul Muttalib ne Jana Gao, Kabai Naga Gao, Kudi Kunga, Mimiluka, Asini, Sani Kariko Tabilo, Syria and Gutwabi, Syria and Gutwine, Syria and Mayo Kilima, Belankulama, Palare Sansa, Tosia, Lekowabi, Toji Yamelema. Saulare Yeti Mashida Yedi Galeko Kanduabi Luri Lebe Ye Matawabu Tejanayama, the Laupubina, Kaibalo Sable, Nine the Lauto Arkin Tabilo, Yadro Kaisate, Kaisato Nyalebe, Dro de Musimyakamia, the Pibine, Troriga Ainiga China Labi, Yiga Yan Salabi, Baika Ayan Salabi. Baluma Shago Kai Salumia, now so cozy, Naru Garogua, the Doji Yamerema, Asaiza, Nepia Pilotialo Mabe, hello. They met to do Matuba, Kuga, Tiringo, Kulana Kutuja, Kuga Tiringo, Kuga Cabargo, Kulana Kudiniama, 2 below Elima Bengaru, Cabarema, Lady Lame. Beijing Naru Asaiza Napia No, Kedume Buane, Beijing Tiwam, Tiwage 11 Naru Kabarema Naru, She Habida Pituali. Tolo de Mishimiakamia. Any Bongan unit Arashke Kabai Yaga, the boat Univilo Mimiluka Kabarnyamo, 2 board as in Nichitwabi. Tudo le Kuramaji Sallallahu Alaihi Wasallam ke Dada Tosad Abdul Muttalib ka Mimina du palare gaun ne ko pyore ai Quraysh ke sardaro o Quraysh myun we ye gaun ga pauno ai Makki ke muazzat walo o Makka shimuro ma shire tai khatamari ne pe do ne mai swero खुदा पर भरोसा करो अल्लाह शिमिया को पोमा चलो आलो योगी आगो मुक्युबा चलो के आ इने को मशोलाई ने एडी अशिंगा बे गारो बेनु रेगो कुनीमा एरो को तेरवे को टू बिरो दीमा एडी तेरवे ने मा ने लियों ना को मलो ने गारो नाइन दलो दो शे को खई सया नाइन दलो दो शे को खई सया Edilo, Quraysh Munwege, Gaudanigo, Makamashire Gaudanigo, Atu Palare Baishinigo, so all below. Abdul Muttalib ka, Pudi, Asini Niga, Junigo Pikaine, Asini,
ခိတခဏထိုင်ပြီးတော့အိပ်ပြီးတော့နားနေတယ်အစည်းနေအားလုံးကိုနှိုးလိုက်တယ်ကျိုးတွေကိုဖြီးပြီးတော့ကိုစီကလအုပ်ကဲပေါ်မှာတက်ပြီးတော့ရှေ့ကိုခရီးဆက်ကြပြီခင်ဗျအဲ့လိုရှေ့ကိုခရီးဆက်နေတဲ့အချိန်မှာပဲရှေ့ကိုခရီးဆက်ဖို့အတွက်ကလအုပ်တွေကဲပေါ်မှာစီးနေဖို့အတွက်တက်လိုက်တဲ့အချိန်မှာပဲအဗ်ဒุลမူတလစ်ကဲကလအုပ်ကဲအောက်ကနေပြီးတော့အဗ်ဒุลမူတလစ်ကဲကလအုပ်ကလည်းထိုင်နေတယ်သူလည်းနားယူနေတယ်အဲ့ဒီအဗ်ဒุลမူတလစ်ကဲကလအုပ်မာကြီးကထားလိုက်တော့အဲ့ဒီကလအုပ်မာကြီးထားလိုက်တဲ့နေရာအောက်မှာရှိတဲ့မြေကျမ်းမြေအဲ့ဒီမြေကအောက်ကနေပြီးတော့အလကရာမတ်နဲ့အလိုလိုစိတ်စမ်းရည်တွေပန်းထွက်လာတယ်ခင်ဗျအလိုလိုရည်တွေကပန်းထွက်လာတယ်ရည်တွေပန်းထွက်လာတော့အခုနပြောလိုက်တဲ့ခေါင်းဆောင်တွေအားလုံးကြည့်ပြီးတော့တော်ပဲတန်းတောဖြစ်သွားတယ်။အော်ဒါကတော့တိုက်ဆိုင်မှုတော့မဟုတ်တော့ဘူး။ပထမတစ်ခေါက်လည်းပဲနှစ်ပေါင်းရာကျော်ပျောက်နေတဲ့ဇမ်ဇမ်ရေရင်းကိုအလဘကနေပြီးတော့တူးဖို့ဖို့အတွက်အိမ်မပေးခြင်းခံရတာကအဗ်ဒุลမူတလစ်ကလည်းနဲ့တူးဖို့လိုက်တဲ့အတွက်ကြောင့်ဇမ်ဇမ်ရေရင်းကပြန်ပြီးတော့အတိတ်တပတ်ပြန်လဲလန်းဆန်းလာပြီးတော့ဇမ်ဇမ်ရေရင်းကိုတို့မြင်ရတယ်ဇမ်ဇမ်ရေကိုတောက်တော့ဝင်ရရှိတယ်ဇမ်ဇမ်ရေဖြစ်ပေါ်လာတယ်ပြန်ပြီးတော့အခုလည်းပဲတို့တော်ကြီးမြန်မဲထဲမှာလူသူမဲ့တဲ့နေရာမှာတင်ရမဲ့ဘေးကလွယ်လို့နောက်တဲ့ဘာဘေးမှမရှိတော့အဲ့ဒီအချွေနေမျိုးမှလည်းပဲအစီအနီးနဲ့အားလုံးကကိုစီတွားလိုက်ပြီးအဗ်ဒุลမူတလစ်ကအစီအနီးအောက်မှာကျန်သေးတယ်အဲ့ဒီအဗ်ဒุลမူတလစ်ကအစီအနီးနောက်ဆုံးမှကျန်ခဲ့တယ်အဲ့ဒီအစီအနီးကသူထားလိုက်တဲ့အချိန်မှာအဲ့ဒီကလအုပ်မကအောက်ကနေရေတွေပန်းထွက်လာတယ်ဆိုတော့အဗ်ဒุลမူတလစ်ကမျိုးနွယ်ခန္ဓာနဲ့ပတ်သက်ပြီးတော့အလ္လာဟ်ဘလောက်ချစ်အလ္လာဟ်ကိုရောရွေးချယ်တာအလ္လာဟ်ကိုရောမိမိကမဟာဘူဘ်ဆူဘဟာနီနော်တာဂျ်ဒါလ်မဒီနာHazrat Muhammad Mustafa sallallahu alaihi wasallam လူပေါင်းလောကကိုရောက်လာရင်ဒီမြင့်မြတ်တဲ့ခန္ဓာကပဲရောက်လာရမယ်ဒီမြင့်မြတ်တဲ့မျိုးနွယ်အုပ်စုကပဲရောက်လာရမယ်ဒီအဖိုးကမျိုးနွယ်စနက်ကပဲပေါ်ဖွားရမယ်အလားရွေးချယ်လိုက်တာအဲ့တော့ခေါင်းဆောင်တွေအားလုံးကိုစီကိုငါဘာပြောလဲအဲ့ဆာဒါရီကုရိုက်အိုကုရိုက်ကခေါင်းဆောင်အပေါင်းလို့တဲ့အဘရာဟစ်ကေပါစ်क्या चलोगेအခုကွာတဲ့ငါတို့စီးရီးယားကိုတွားပြီးတော့နီးနာခံယူဖို့အတွက်ဘာများလိုအပ်တော့လို့လဲနီးနာခံယူစရာအကြောင်းမရှိတော့စီးရီးယားတွားပြီးတော့ဘာသွားလို့တော့မလဲနော်တစ်ချိန်လုံးကတို့အငြင်းပွားနေတာအဗ်ဒุลမူတလစ်ကလက်ဝဲမှာပဲဇမ်ဇမ်ရေရင်းကသူတို့ပိုင်ဆိုင်တယ်ငါတို့ပိုင်ဆိုင်တယ်ဆိုပြီးတော့အငြင်းပွားနေတာအခုတကယ်တော့အဗ်ဒุลမူတလစ်ကမျိုးနွယ်ခန္ဓာရဲ့မြင့်မြတ်မှုထူးကဲမှုကိုအလ္လာဟ်ကိုယ်တော်တိုင်ပြလိုက်ပြီရာဟစ်ကေပါစ်क्या चलोगेဘာကြောင့်ဒီစီးရီးယားမှာရှိတဲ့ရာဟစ်ဖုန်းတော်ကြီးဆာအတ်ကထန်တော်ဘာကိုတို့ဘာကြောင့်တွားမှာလဲवो तो आसमान के खुदा की तरफ से खुद फैसला हो गया भाई दी कैसा को अल्लाह के बका नहीं बिरो अल्लाह को रोराई फैसला लो लाई नीरो अब्दुल मुत्तलिब को तामा पोकुलो माओ मिलाई ने एरी अब्दुल मुत्तलिब का तू ये जोयो का नहीं बिरो मुझे फॉला में म्यूनवे सिंजमा नागे अचितो हज़रत मोहम्मद मुस्तफ़ा सल्लल्लाहु अलैहि वसल्लम पाव वाला नहीं तू को मेनो तामेलो माओ मिलाई ने अल्लाह बका कोरो लाई फैसला लो लाई बिवार तरह दे नहीं सुनिया कम्या कुरान मजीद सल्लल्लाहु अलैहि वसल्लम ने अपोटो से अब्दुल मुत्तलिब को नौरे गाँव न्या को कोदी कोंगा मिमी रोगे थाली फिटे मका शुभ रोगो प्याले लाजा भी लो लूरी आलो लखान दुआ जाबी लूरी आलो दबो दूनी दुआ जाबी और ये मज़मज़ा यूरिंगा लो अब्दुल मुत्तलिब के चूज़ा मुजाओ तुरु के मिम्या मुजाओ ज़मज़ा यूरिंग फिर पोला रहे दी ज़मज़ा यूरिंग के खिदमत दो बुद्वे कुरैश यून के गाँव न्यागा अब्दुल मुत्तलिब के खानदान को बे अहने लाई अब्दुल मुत्तलिब के खानदान के बरकत ने याशी लड़ी ज़मज़ा यूरिंग तलु ने बैठा ही डरे सुबिरो आलो फैसला छालाई ने एरी फैसला को आलो दे बोलू नहीं वाजा
တော်တယ်မိတ်ဆွေများခင်ဗျာဒီနောက်ပိုင်းမှာဟာဇတ်အဗ်ဒူလ်မူတလစ်ကမိမိကဘွားမှာပထမဦးရှိခဲ့တာကအဲ့ဒီအချိန်ကတားတော့ဟာရစ်တယောက်ပဲရှိခဲ့တယ်တားအကြီးဆုံးဒီနောက်ပိုင်းမှာအလ္လာဟ်သူ့ကိုတားတယ်ချင်းမြင်တယ်တယောက်ပြီးတယောက်ချင်းမြင်တယ်တား10ယောက်ရောက်သွားပြီနောက်ဆုံးတားရဲ့အမီဒီကိုရမကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကဖာခင်ဟဇရတ်အဗ်ဒူလာမွေးဖွားလာပြီခင်ဗျအဲ့ဒီဟဇရတ်အဗ်ဒူလာကျိုးရိုးကနေပြီးတော့ကိုရမကြီးဆလ္လာလာဟူအလိုင်ဝါဆလမ်မွေးဖွားလာမယ်ဆိုတဲ့အတွက်ကြောင့်အလောရှိမြတ်ကအဗ်ဒူလ်မူတလစ်ကကျိုးရိုးမှာရှိတဲ့နူရ်မုဟမ္မဒီကိုမွန်တကင်လုပ်ပေးလိုက်ဟဇရတ်အဗ်ဒူလာကကျိုးရိုးဘက်ကိုပြောင်းပေးလိုက်ဟဇရတ်အဗ်ဒူလာကကျိုးရိုးကိုအဗ်ဒူလ်မူတလစ်ကကျိုးရိုးမှာရှိတဲ့နူရ်မုဟမ္မဒီကိုပြောင်းပေးလိုက်ပြီပြောင်းပေးလိုက်တော့အဘူဟာဇာအဗ်ဒူလာအရွယ်ရောက်လာပြီခင်ဗျအဘူဟာဇာအဗ်ဒူလာအရွယ်ရောက်လာပြီအဘူဟာဇာအဗ်ဒူလာကြီးပြင်းလာပြီလူလားမြောက်လာပြီနော်ဟာဇာအဗ်ဒူလာရှဘာဘ်လို့ခေါ်တဲ့လူပြိုလူရွယ်ရောက်လာတဲ့အချိန်မှာအော်ပွဲကောင်းတဲ့တဘွားနဲ့ဆက်ညစ်ဘက်အရာတွေအများကြီးကိုတွေ့ရတယ်အော်ပွဲကောင်းတဲ့တဘွားနဲ့ဆက်ညစ်ဘက်အရာတွေအများကြီးကိုတွေ့ရတယ်ဘာကြောင့်လဲဟဇရတ်အဗ်ဒူလာကနဖူးမှာနူရ်မုဟမ္မဒီကအလင်းနဲ့ကဖြာထွက်နေပြီကျိုးရုံမှာကိုရမကြီးဆလ္လာလာဟူအလိုင်ဝါဆလမ်ကိုမွေးဖွားလာရမယ်အတွက်ကြောင့်ဟဇရတ်အဗ်ဒူလာကကျိုးရုံမှာနူရ်မုဟမ္မဒီကိုလောရှင်မြတ်ကထိန်းသိမ်းထားလိုက်ပြီဖာခင်ဖြစ်တဲ့အဗ်ဒူလ်မူတလစ်ကကျိုးရုံကနေပြောင်းပြီးတော့ဟဇရတ်အဗ်ဒူလာကကျိုးရုံကိုထည့်ပေးလိုက်တဲ့အတွက်ကြောင့်ဘဝမှာမမြင်ဘူးတဲ့အရာတွေဘဝမှာမကြုံစုံဘူးရသေးတဲ့အရာတွေဘဝမှာအံ့ဩဖွယ်ရာအရာတွေကိုအများကြီးတွေ့ရတယ်အဲ့ဒီတွေ့တိုင်းဟဇရတ်အဗ်ဒူလာကမိမိကဖခင်ကိုတင်ပြတယ်ကျွန်တော်ဘာတွေတွေ့ခဲ့လဲကျွန်တော်ဘာတွေမြင်ခဲ့လဲကျွန်တော်ဘလို့စမ်းပြတဲ့အရာတွေကိုတွေ့ခဲ့တော်တော်လေးဆွေးများခင်ဗျာနော်ဒီချိန်တကဘာဖြစ်လဲဆိုတော့ဟဇရတ်အဗ်ဒူလာကကိုရမကြီးကဖခင်ကမက္ကာရှိမှုတော်ကအနီးနားမှာဂျဘလ်ဆဘီဆိုတဲ့တောင်တန်းတစ်ခုရှိတယ်မက္ကာရှိမှုတော်ကအနီးနားပတ်ဝန်းကျင်မှာဂျဘလ်ဆဘီလို့ခေါ်တဲ့တောင်တန်းတစ်ခုရှိတယ်အဲ့ဒီတောင်တန်းပေါ်တက်ပြီးတော့ဂျဘလ်ဆဘီကတောင်တန်းပေါ်ကိုတက်ပြီးတော့တနေရာကိုသွားနေတယ်ဂျဘလ်ဆဘီကတောင်တန်းကထိပ်ကိုလည်းရောက်တော့ဟဇရတ်အဗ်ဒူလာကကျိုးရိုးကနေပြီးတော့တော်လင်းနဲ့အလင်းတန်းတစ်ခုကထွက်ပေါ်သွားတယ်ခင်ဗျဟဇရတ်အဗ်ဒူလာကကျိုးကနေပြီးတော့တော်လင်းနဲ့အလင်းတန်းတစ်ခုကထွက်ပေါ်ပြီးတော့မိုးကောင်းကင်ပေါ်ကိုတက်သွားတယ်မိုးကောင်းကင်ပေါ်ကိုတက်ပြီးတော့အရှိအနောက်မိုးကုတ်စဝိုင်းကြီးကအရှိအနောက်ကိုအဲ့ဒီအလင်းတန်းကြီးကဖြာထွက်သွားတယ်ခင်ဗျမိုးကုတ်စဝိုင်းကြီးတစ်ခုလုံးကိုဝိုင်းရံသွားတယ်အလင်းတန်းကြီးကတော်ကြာကြာဟဇရတ်အဗ်ဒူလာမင်းတက်ပြီးတော့ကြည်နေတယ်ဘလို့ဖြစ်တာလဲငါကကြောကနေပြီးတော့တော်ဘအံဝယ်ရာအလင်းတန်းတစ်ခုထွက်ပြီးတော့မိုးကောင်းကင်ပေါ်ကိုပြန်တက်သွားတယ်မိုးကောင်းကင်ပေါ်လဲရောက်တော့အရှိဘက်ကောအနောက်ဘက်ကောမိုးကုတ်စဝိုင်းတစ်ခုလုံးကိုဒီအလင်းတန်းကဖြန့်ကျက်ပလိုက်တယ်လေးဝင်းအောင်လုပ်ပလိုက်တယ်အားလုံးပြန့်ကျဲသွားတယ်အဲ့လိုကြည်နေရင်နဲ့ပဲအော်ပြီးတော့ကြည်နေရင်နဲ့ပဲအဲ့ဒီအလင်းတန်းကြီးကပြန်ကျုံပြီးတော့အလင်းတန်းတစ်ပွဲတက်မပဲဖြစ်ပြီးတော့ဟဇရတ်အဗ်ဒူလာကကျုံရိုးတဲ့ကိုပြန်ဝင်သွားတယ်တာနာပညာရှင်များကဟဇရတ်အဗ်ဒူလာကဒီခန္ဓာကိုကျုံရိုးကနေပြီးတော့အလင်းတန်းထွက်ပြီးတော့မိုးကုတ်စဝိုင်းတစ်ခုလုံးကိုဖြန့်ကျက်သွားတာကိုပညာရှင်များကကျွန်တော်တို့မိတ်ဆွေတို့ကိုသဘောပေါက်အောင်ပါရှင်းပြလဲဆိုတော့အလ္လာဟ်ဘက်ကနေပြီးတော့အီရှာရာလုပ်နေတာအလောရှိမြတ်ဘက်ကနေပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဝါဆလမ်မမွေးဖွားသေးဘူးမမွေးဖွားခင်ကလေးကကိုရောကထူးခြားမှုကိုကိုရောကမြင့်မြတ်မှုကိုအလောရှိမြတ်ကဘာသူကဘာသားများကိုတင်ပြလိုက်တာကိုရောမြတ်ကြီးမွေးဖွားလာတယ်ဆိုတာကအမောင်ကိုခွေးပြီးတော့အလင်းကိုစောင်းတာကိုရောမြတ်ကြီးမွေးဖွားလာတယ်ဆိုတာကကဘာကအမောင်တို့ဂျဟာလတ်လို့ခေါ်တဲ့နော်မိုင်မဲမှုအပေါင်းဇွန်ဘတ်လို့ခေါ်တဲ့အမောင်တို့အပေါင်းအဲ့ဒီမိုင်မဲမှုတွေ
မောင်မိုက်မှုတွေအရာအလုံးကိုဖြိုခွင်းပြီးတော့ဟီဒါယတ်လို့ခေါ်တဲ့အလင်းရောင်ဟီဒါယတ်ရဲ့အလင်းရောင်ကိုထွက်ပေါ်လာလိမ့်မယ်ကိုရမကြီးဆလ္လာလာဟူအလိုင်းဝါဆလမ်ရောက်လာတဲ့အချိန်ကျရင်ကဘာမှာဟီဒါယတ်ရဲ့အလင်းရောင်ကိုမင်းရှုလိုက်ကိုကဘာရဲ့အရှိကိုလည်းဖြန့်အောင်မယ်ကဘာရဲ့အနောက်ကိုလည်းဖြန့်အောင်မယ်ကဘာရဲ့တောင်ဘက်အချမ်းကိုလည်းဖြန့်အောင်မယ်ကဘာရဲ့မြောက်ဘက်အချမ်းကိုလည်းဖြန့်အောင်မယ်အဲ့ဒီဟီဒါယတ်ရဲ့မင်းရှုရကြီးကကဘာလုံးကိုပြန့်နှံ့သွားလိုက်အဲ့ဒီကိုရမကြီးဆလ္လာလာဟူအလိုင်းဝါဆလမ်မမွေးပွားသေးဘူးကိုရောကိုအလောင်းရှင်မြတ်ကချင်းမြတ်မဲ့နူရအလင်းရောင်ဟီဒါယတ်ကအလင်းရောင်ကိုဟဇရတ်အဗ်ဒူလာမြတ်ဝါထင်တွေမြင်တွေ့လိုက်ရဒီနောက်ပိုင်းမှာတော်တော်မိတ်ဆွေများခင်ဗျာဟဇရတ်အဗ်ဒူလာကမိမိကဖခင်ကိုတင်ပြတယ်ဘဝမှာမကြားဘူးတဲ့အရာတွေမမြင်ဘူးတဲ့အရာနော်ကျွန်တော်ဘယ်နေရာမှာပဲတွားထိုင်တဲ့နေရာတွေအားလုံးကအလိုလိုလင်းလက်သွားတယ်အမောင်တို့တစ်ခုကိုတွားရင်အဲ့ဒီအမောင်တို့မှာမင်းအိမ်မလို့တော့ဘူးလမ်းတွားရင်ညဘက်အမောင်တို့ထဲမှာနော်ဓမီထိုးဖို့မလို့တော့ဘူးမင်းအိမ်ကန်ပြီးတွားကြမလို့တော့ဘူးလင်းလက်သွားတယ်ကိုရောကဘရကတ်နဲ့ဘယ်နေရာမှာကျွန်တော်ထိုင်လိုက်လဲအဲ့ဒီနေရာက6တွေ့နေတဲ့ခင်ဗျာမြက်တမင်းအောင်မပေါက်ပြီးတော့6တွေ့နေတဲ့နေရာဖြစ်နေပါစေအဲ့ဒီနေရာကချက်ချင်းပဲလမ်းဆန်ပြီးတော့တမဟုတ်ချင်းမှာပဲစိမ့်လန်းဆူပြေးတဲ့မြက်တွေပေါက်လာတယ်ဟဇရတ်အဗ်ဒူလာတင်မြနေတာမိမိကဖခင်ကိုကျွန်တော်ဘယ်နေရာမှာခိတ္တခဏနားနေတယ်အဲ့ဒီခိတ္တခဏနားနေတဲ့နေရာမှာတစ်ပင်အမြင့်ကြီးတွေနော်အဲ့ဒီတစ်ပင်အမြင့်ကြီးတွေကနေပြီးတော့တစ်ကိုင်းတွေကညွန့်ကြလာပြီးတော့ကျွန်တော်ကခေါင်းပေါ်မှာအရေးလာပေးတယ်တော်တော်တွေမိတ်ဆွေများဒီချိန်တခါကျွန်တော်မျိုးကဟိုအရဗ်မှာတော်ပဲကြည်ညိုကြပြီးတော့ဘုဒ်ရုပ်ထုများခဲ့ခေါင်းဆောင်လို့တင်မြောက်ထားတဲ့လာတ်နဲ့ဥဇ္ဇာအဲ့ဒီလာတ်နဲ့ဥဇ္ဇာဒီဘုဒ်ရုပ်ထုတစ်ခုကထံတော်ဘာကနေကျွန်တော်ဖြတ်သွားတယ်တဲ့ဖြတ်သွားတဲ့အချိန်မှာအဲ့ဒီဘုဒ်ရုပ်ထုလာတ်နဲ့ဥဇ္ဇာဘုဒ်များခဲ့ခေါင်းဆောင်ဘုဒ်များခဲ့ခေါင်းချုပ်အဲ့ဒီလာတ်နဲ့ဥဇ္ဇာဘုဒ်အတွင်းနဲ့ကနေပြီးတော့အတန်ထွက်လာတဲ့အတန်ကပါလဲओ अब्दुल्ला रे नो करीबी वक्त में मचागी जहां काला में तुम्हारे पुष्ट से एक आखिर नबी पैदा होगा अदिन चोयोगा नहीं बिरो आखिर ज़मान लो करे खित काला के 900 नबी पोला ले में खातमुल अंबिया सय्यदुल अंबिया नबी अपाओगे गाँव कोयला ले में अदिन चोयोगा नहीं बिरो एरी नबी अपाओगे गाँव का बुद्ध शिकनငါတို့ဘုဒ္ဓအားလုံးကိုရိုက်ချိုးပစ်ပြီးတော့လူတွေကနှလုံးသားမှာဘုဒ္ဓကိုကိုးကွယ်ရမယ်လူတွေကနှလုံးသားမှာရုပ်တုစင်လူတွေကိုကိုးကွယ်ရမယ်အဲ့ဒီအမင်းတွေကိုဖျက်ဆီးပစ်ပြီးတော့တောဟီဒ်တရားလို့ခေါ်တဲ့အလ္လာဟ်တဘာရကရှေ့မှာပဲနော်အလ္လာဟ်တဘာရကရှေ့မှာပဲကိုးကွယ်ရမယ်အလ္လာဟ်တဘာရကရှေ့မှာပဲကျွန်တော်တို့ရဲ့ဥကောင်းတွေကိုဥညွှန်ရမယ်အလ္လာဟ်တဘာရကရှေ့မှာပဲကျွန်တော်တို့စေချာဥချရမယ်အဲ့ဒီလိုမျိုးလူတွေကိုစိုးအောမယ်လူတွေကိုအလ္လာဟ်ဘက်ကိုဖိတ်ခေါ်မယ်ဇုလ်မတ်လို့ခေါ်တဲ့အမောင်လူကြီးကိုဖြိုခွင်းပြီးတော့ဟီဒါယတ်လို့ခေါ်တဲ့အလင်းဘက်ကိုခေါ်ဆောင်လာမယ်နဗီတပါးပွင့်လာလိုက်မယ်အဲ့ဒီနဗီပွင့်လာရင်ငါတို့ဥဇ္ဇာတို့အားလုံးလည်းပဲလူပေါင်တဲ့မြေမျက်နှာပြင်ကနေပြီးတော့ပပြောက်သွားလိုက်ဟဇရတ်အဗ်ဒူလာတွားနေတာကိုလန်ကိုလာတ်နဲ့ဥဇ္ဇာကအတွင်းကနေဒီလိုအတန်တွေထွက်လာမိမိတို့ဒီမှားကြောင်းကိုရမကြီးဆလ္လာလာဟူအလိုင်းဝါဆလမ်ယူဆောင်လာမဲ့တာနာကမှန်ကန်ကြောင်းဘုဒ်ကိုယ်တိုင်ကနေပြီးတော့ရှာဟဒတ်ပေးနေတယ်ဘုဒ်ကိုယ်တိုင်ကနေပြီးတော့နော်အဲ့ဒီကိစ္စကိုဘုဒ်ကိုယ်တိုင်ကနေထောက်ခံပေးနေဒီနောက်ပိုင်းမှာတော်တော်မျိုးဆွေးများခင်ဗျအဲ့ဒီလာတ်နဲ့ဥဇ္ဇာကကိုရောကဆွေဖတ်နဲ့ပတ်သက်ပြီးတော့ထပ်ပြီးတော့အရှိမပြောသေးတယ်ကိုရောကမြင့်မြတ်မှုကိုရောကထုံးမြတ်မှုကိုမကြခင်အိုအဗ်ဒူလာမင်းကကျိုးယောကနေဆင်းသက်လာမှာအဲ့ဒီဆင်းသက်လာမဲ့ပုဂ္ဂိုလ်ကအရင်ချင်းဘလို့လဲလာတ်နဲ့ဥဇ္ဇာလို့ခေါ်တဲ့ဒီဘုဒ္ဓနကောင်ကဟဇရတ်အဗ်ဒူလာကိုပြောနေတာဟဇရတ်အဗ်ဒူလာကြားနေတယ်သူတို့ရှိကဖြတ်ပြီးသွားနေတယ်ကြားနေတယ်အဲ့ဒီလာတ်နဲ့ဥဇ္ဇာပြောတဲ့စကားလေးကိုနော်အလ္လာမာဟာလီရာဟ်မတ်တူလာအလိုင်အလ္လာမာဟာလီရာဟ်မတ်တူလာအလိုင်အလ္လာမာဟာလီဆိုတာ
မိတ်ဆွေတို့ကျွန်တော်တို့အားလုံးသိတယ်ခင်ဗျာနော်တကယ်ဒိဋ္ဌိကျဲအိန္ဒိယနိုင်ငံသူတော်စင်အလာဝါလာလည်းဖြစ်လို့ကိုရမီဆလလောလဟ်အလိုင်းဝါဆလမ်ကိုချီးကျူးတဲ့ကြပြလေးအားကြီးကြီးတယ်အလ္လာမအလ်တောဖ်ဟူစိန်ဟာလီရာဟ်မတ်တူလာအလ်တောဖ်ဟူစိန်ဟာလီသူကကလောင်နာမည်ကဟာလီလို့ခေါ်မော်လာနာအလ်တောဖ်ဟူစိန်အဲ့ဒီပုဂ္ဂိုလ်ကကိုရမီဆလလောလဟ်အလိုင်းဝါဆလမ်ကိုလာတ်နဲ့ဥဇာကချီးကျူးပြီးတော့ဟာဇတ်အဗ်ဒူလာကိုပြောနေတဲ့စကားကိုအဲ့ဒီမဇ်မူန်ကိုတီးပြီးတော့ကြပြပါရေးလဲဆိုအခုတော့ကျွန်တော်အစမှဖတ်လိုက်တဲ့ကြပြပေါ့နော်ဟိုနဗီယူမီရဟ်မတ်လကဘပါနီဝါလာဟိုနဗီယူမီရဟ်မတ်လကဘပါနီဝါလာ उसी से है इस्लाम का बूल बाला वो नबियों में रहमत लकब पाने वाला वो नबियों में रहमत लकब पाने वाला भाई अलाउशिमिया कबाजी नकूलों में नबी रे को तुखे तुकाला मा सेलो खराबे नबी अपाओ कतई जो दुनिया लोका मा अल्लाह सेलो पीरो पूरे एनी नबी रे कोदी रो मुमिया चराबे दो दोले कुरो मजी सल्लल्लाहु अलैहि वसल्लम तियाव थे को बे अलाउशिमिया का रहमत सूरे लकब वरु को पी लेते वमा अरसलनाका इल्ला रहमतल लिल आलमीन वमा अरसलनाका इल्ला रहमतल लिल आलमीन वो नबियों में रहमत लकब पाने वाला रहमत सूरे लकब को याशीरे मुहम्मद सल्लल्लाहु अलैहि वसल्लम ओ अब्दुल्ला अतेगा चोगा ने सिंदल्ला में लात ने उस जगह प्योनी अशीमा बासत प्योले सो उसी से है इस्लाम का बूल बाला उसी से है इस्लाम मकाम उसी से है इस्लाम का बूल बाला भाई एनी मोहम्मद मुस्तफ़ा सल्लल्लाहु अलैहि वसल्लम जो म्या लादी तो जाओ अतिंगे चोयो रे अल्लाह हिफाजत ने ठाना रे एरी चोयो के चोयो का ने सिंदल्ला में मोहम्मद सल्लल्लाहु अलैहि वसल्लम के अटो जाओ इस्लाम का बोल बाला होगा इस्लाम गवामा अठोठे को याद वाले इस्लाम ताजना दी गवामा अठोठे को याद वाले में इस्लाम के नेमे चो जामु खिलाले अशेमा लाद ने उस जगह कुरमजी सल्लल्लाहु अलैहि वसल्लम को लामे सुला चाओ को भागे फिरते अब्दुल्ला को क्यों नहीं ना अल्लाह महालीगा अशेमा बासा जी ले तो शेलिया मजमू फिरते अल्लाह महालीगा कुरमजी सल्लल्लाहु अलैहि वसल्लम के छीमूंगा को ये लाइते कबिया फिरते एडी का नहीं भाई को बे मैं सुमिया को टीमिया ने जी फिरते मुरादे गरीबों की बरलाने वाला मुसीबत में गैरों के आम आने वाला वो अपने पराए का गम खाने वाला वो अपने पराए का गम खाने वाला उसी से है इस्लाम का बूल बाला मुरादे गरीबों की बरलाने वाला भाई तुसी ये दार जो मुएरी साया में तौया में पुकुरी एरो तुसी ये दारी जो मुएरी साया में तौया में पुकुरी आलू को शफकत ने तनाचे नामू ने अमीर मब्ते सौची के रे मोहम्मद सल्लल्लाहु अलैहि वसल्लम तुसी ये दारी के ऐमा सादिया मशीद रूबे कुरमजी सल्लल्लाहु अलैहि वसल्लम सहाबा ने सादिया मशीद बैमा जो खेत लो में चीठा यारे बुआ दो करो बीबी के एक निजा गोल्ला में लाई दे करो के भाई मां मसाया लो नम्बू पीरो सालों पीरो चौखे दो लो चीठा यारे एरी तुसी ये दारी चोमोरी ने तत्वीरे ततारे निगेरे करो बजी सल्लल्लाहु अलैहि वसल्लम एरी करो बजी का ओ अब्दुल्ला मियां मचा में मिगे चोयुगा ने सिंदल्ला अशे मां भाषा क्यों ले सो मुसीबत में गैरों का काम आने वाला मुसीबत में गैरों का काम आने वाला पुकुटिया दुखा याव नहीं रे पुकुटिया अखखे भी नहीं रे पुकुटिया अचते भी नहीं रे कुरमजी सल्लल्लाहु अलैहि वसल्लम बे अच्छे में भी पादे बे काला में भी पादे बे नियामा में भी पादे अच्छे काला निया मजवे कुरमजी अम्ये कुनी करे सियदा में आलों अटवले नबी तमनो मजी फितलो
तू सीएदा मिया के नबी ले बितलो लूला काजा मिया के नबी ले बिते लू चुएवा छाना तू मिया के नबी ले बिते मुसीबत जाऊगे पोको मिया के नबी बितलो कौमों मु ए जंजले निठाइनिया रे पोको रे आलू बोले पर नबी बिते मुसीबत में गैरों का काम आने वाला मुसीबत में गैरों का काम आने वाला धोखा धोखा यौनी रे अच्छे माले में कुरम्यजी के ज़ात का कुरम्यजी के बुखाना का कुरम्यजी सल्लल्लाहु अलैहि वसल्लम के अजीत होगा लूरे को बेसब में दुनिया को याव लाला जाओ इस्लाम डालना का चलो आलो को मी माउंट हो गया नहीं कुरो के बुआ को शेमा था भी लोग इस्लाम डालना का चलो को मी माउंट हो गया नहीं रे इस्लाम डालना दी खिकाला राई मा बेसब में इस्लाम डालना दी अच्छे का लुके हक दी को या यू को अच्छे का लुका नहीं भी लोग प्योलिंग जगह था वो इस्लाम डालना का मटाई टों था वो इस्लाम डालना का मीमी बलाउ बेसन नहीं मिले लुदारी के अचूट को अल्लाह के मखलूक के अचूट को अल्लाह के फंसे खामिया के अचूट को बलाउ पे मीमी बुआरे को सुन लो सुना भी लोग बेसन ले एज लोग इस्लाम का टाइट होना रे एज लोग इस्लाम का लूला रे एज लोग कुरान मजीद सल्लल्लाहु अलैहि वसल्लम के बवा प्यायों की का इस्लाम दी बेसन ने तादना भाव सुरा को फोचू नहीं तेरा दिन में सुनिया करने अशी महाभाषा क्यों नहीं वो अपने पराये का गम खाने वाला अपने पराये का गम खाने वाला भाई मिमी के नो अनीना माशी ने पूरे मसाया में तौया में भी कुरान सल्लल्लाहु अलैहि वसल्लम से मकाम करने यतीमों का वाली नो यतीमों का वाली सैयदा खलीली यतीमों का वाली मीबा में खलीली सैयदा नो बेवाओं का हामी मौसू मारे के अखा खेरे को पेशीं बेरे केरे मौसू मारे के अखा खेरे को पेशीं बेरे को यतीम खलीली के चोबो मा मिमी के दस्ते मुबारक ने मिमी के शफकत के हाथ ने तनाजी नाने लखली ने पुत्र पीरे कुरान मजीद सल्लल्लाहु अलैहि वसल्लम एरी कुरान मजीद सल्लल्लाहु अलैहि वसल्लम दीरे ओ अब्दुल्ला म्यां मचा के अतिंगे चोयोगा ने बिरो मुए फाला ले एरी मुए फाला ले छिंजाए लोगा जी के अमाउने आलो को खुई बिरो अले को सौबी लाई में ओ अब्दुल्ला एरी चोयो मा अतिंगे चोयो मा शीरे मोहम्मद सल्लल्लाहु अलैहि वसल्लम तू मुए फाला ले छिंजाए ने ngaru alo ko lule ko ko buka ni biro ha ta biro tauhid tiyaru kore Allah na bare ke ko buka ko lule ko swe kholai me lule ko dawat pilai me lule ko Allah na maisap pilai me baduga pyo na la bai bud nya ke gaung gaung lo pyo lo ya le lat ne uzza ka Hazrat Abdullah to ani la ko tu pyo ni la tro de mai swi mya ka Hazrat Abdullah nghe yue gì lu yue po ma alun cho alun la ba dong cho le ba dong na kuro ke barakat hai kuro ke noor-e muhammadi ka tu cho bo ma shi noor-e muhammadi ke len lamu ka cho ka se phaut pa pi ro nabu ma len la ni Hazrat Abdullah ko tamai pinya shimya ka ji re Hazrat Abdullah ke shwe myen ro ko lu pyaw ka cha cha sai ji lo mya Hazrat Abdullah ke shwe myen ro ko lu pyaw ka cha cha ji nge mo bi ro sai ji lo mya ba do na tu ye nabu ka ne len la ne noor-e muhammadi ye len la mu ja uska aankheं चकाचौंध होता है tu ye myalong ka chai sat la ne me ji ko chano lo ne pu che de ma cha cha ji lo mya bu be Hazrat Abdullah ke hla pa mu len la mu ko lu pyaw ka cha cha ji lo mya bu नाउ लो दबाई पिnya शिम्या का हज़रत अब्दुल्ला के लाबा ने पत्ते बिलो बा प्योले सरो हज़रत अब्दुल्ला अरे लुबी ये बोमा निकाह पोश करके नो आना जाना पड़ता है मैं मिमी तो में ला में सलूशी अपने को फम में सलूशी मेरा मा पवार को सीलाई देखा मेरा मा निकाह छलाई दे एरी पोंगे ने तोला जके अरब के मीमारे न्यूनवे सिंदती मीमारे न्यूनवे सिंदती नो एरी के तारी
Eddie Tamiri, Trumatari, she did the media she. Eddie Nimana Muna Sinzama, she did Pukuri get Tad media. Hazab Abdullah with Chobu Kamya. No, Hazab Abdullah get Chobo Lapabuga, Nuri Muhammad get Barkatne, Hazab Abdullah get Janabura, Nikab Chotaya. Tazna ke tamai minya shimya ka timya re Hazrat Abdullah ko mimi ke tamiri people to gaon daon ni ka kanlan eri kanlan ne the ma re eri kanlan ne the ma no abyo tami 3 yauk ka thu thu cha cha eri abyo tami 3 yauk ka yoye yubakaya jit la mansab lo khore tro ke no myo tro data tro ke myo ne ma tro ke ana tro ke power in a chira ko jit la ngwe chwe ban se ya jit la pyan sai sha re yakata hai pyan sai sha re eri anyot mi 3 yauk long ke amina ma ka Fatima myo ne ma tu lo anauk ka lakap ka ro ma tu bu eri Amyotmi 3 yauk long ke amina ma ka Fatima eri Fatima so le amyotmi 3 yauk long ni Hazrat Abdullah ko kanlan ne khya Hazrat Abdullah ko nikah lo bu twet no mimi ro bat ko phait khor de myu swé de eri the ma aso daga aso thong ni ya nain law chou sa de pukku di no Fatima binti Murra so le amyotmi Fatima binti Murra so la ka Taro chan bang myong mya ko tat de amyotmi Yahudi amyotmi eri Yahudi amyotmi Fatima binti Murra ka shin lo le bi do chan ni Taurat ni Zabur ni Injil ni ko alu ya le taro mya ne ya ke chan ni ke taro mya ne ya ko tu bada pyan nai ne adai ba ni ko dabo pauk de tu myo tu yakwa tu data tu ye myo ne ma taro gong twat ne pye song ne amyotmi taro le chaw de ngwe ji ri le taro pye song ne Kaung Long Bai Tiao ke Tami le phit de Fatima binti Murra no eri anutmi ka Hazrat Abdullah ko amyo myo kanlan ne khya tu ne shadi lo bu twet tu ne shadi lo bu twet kanlan ne to to le be Hazrat Abdullah tu ne shadi lo bu twet nyin san lai nyin san no naw so maya la song ba lo le so Hazrat Abdullah ko Mimi ke ashak ko be mangai kwa ba de no ashak ko saung thain ya me so la daw ngai kwa mu ma law phe ne Fatima binti Murra ka Hazrat Abdullah ko ba pyo le so lo chama ne shin shadi ma law chin bu so yin le ne ba lat tha bu ma pyo chin bu so lo shin le pyatana ma shi bu da bai me le chama ne ta nya law to Limia gali phit nhau to aw ne be ba tanya law do chama ke khai sha ko phie si be ba tanya ta jain ta kauk di no bai ma eri ke badala ma sur ke un de ai sau de ga ai arab ma kala au ni yaw kala au sura le di khit di kala ma pa je ru be no lang khru sa be di khit ke lang khru sa be no BMW be dikhi BMW lo pararo lo Pajero lo Lakrusa lo neme chid lo be meni yaw kal au sura ka Arab didama tu ke tu kala ke BMW be GMC ka be anu ta mo ji de meni yaw kal au paung 100 pe ne chama ne tanya ta be pyo ba be ma chama ka khai shat ko phie si be ma do do le do de me sui mya khamya Hazrat Abdullah Qur'an sallallahu alaihi wasallam ke phagin to sat de pokko macha ke tu ke cho ga ni bi lo Qur'an sallallahu alaihi wasallam wi phwa tan sin la Allah ka Qur'an ke nasal ko alo myo no ka me tu maisa sala ka zina amu chu lo nyin ko Qur'an ke nasal asin zat ma le Allah thain thain tha do a
ပြင်ပိုင်းဆိုင်ရာရုပ်ရည်ယူပကချောမောမှုလက်ပမှုလည်းပဲကိုရောကနဆလ်ကိုလို့ရှင်မြတ်ကမြေမအောင်ပေးထားသလိုအတွင်းပိုင်းဆိုင်ရာဇာလိုက်တာကောင်းမှုကိုလည်းပဲကိုရောကနဆလ်ကိုတန်ရှင်းတတ်မြအောင်လုပ်ထားတဲ့အတွက်ကြောင့်ဟာဇရတ်အဗ်ဒူလာညင်းဆိုလိုက်တယ်နိကကလ်အုပ်အကောင့်တရားလည်းနိဟာနီဘရကတ်ရှိပါစေနိဟာနီပြန်ယူပါနော်ငါအတင်မနဲ့တညတာမပြောနဲ့10မိနစ်လေးတော့အတင်မဘေးမှာအတူတူလာထိုင်လို့မရဘူးဇေနာလို့ကိုမပြောနဲ့အတင်မကဘေးမှာလာထိုင်လို့တော့မရဘူးအလ္လာဟ်ထိန်းသိမ်းထားတော့သူတော်တဲ့မိတ်ဆွေများခင်အဲ့ဒီဖာတီမာဘင်တီမူရာကဟာဇရတ်အဗ်ဒူလာမကြခင်ကိုရောမြတ်ကြီးကမိခင်အာမီနာတခင်မနဲ့နိကာလုပ်တော့မယ်အခုနိကာလုပ်သွားပြီအာမီနာတခင်မနဲ့နိကာလုပ်ပြီးတော့တရင်ကြသွားပြီဖာတီမာဘင်တီမူရာကအိုးယဟူဒီများကကောင်းဆောင်တဲ့ဘူရာဆိုတဲ့ပုဂ္ဂိုလ်ကတမီကငွေကြီးလဲဗပောင်းကောင်ကပြည့်စုံတဲ့ရုပ်ရည်ယူပကလည်းပဲတုခိတုကလာမှာပန်းအောင်ငန်းကုန်းအောင်ငန်းသူတို့လည်းမိတ်ဆွေများခင်ဗျာတော့ပညာတတ်တာလည်းပဲဒီခေတ်မှာဆိုလို့ရှိရင်ဘာပြောမလဲဒီပလိုမာတွေဘွဲလုံတင်တဲ့နေနိုင်ငံခြားဘာသာတင်တဲ့နေအများကြီးတထားတဲ့ဒီခေတ်ကစကားနဲ့ပြောရင်အဲ့ဒီကာလမှာဆိုလို့ရှိရင်ယဟူဒီပညာရှင်တွေထံတော်ဘက်ကနေပြီးတော့တောင်းတာတင်ဇဘုလ်အင်ဂျီတွေကိုအလွတ်ကျမထားတဲ့အမျိုးသမီးဒီအမျိုးသမီးကိုအခြားတိုင်းဒေသတွေမှာရှိတဲ့ဘယင်တွေကတားတွေအရှင်မင်းသားတွေလာတောင်းတယ်တို့တော်ဒီအမျိုးသမီးလက်မခံဘူးတော်တော်မိတ်ဆွေများခင်ဟာဇရတ်အာမီနာနဲ့နိကာလို့ပြီးတော့မှဒီအမျိုးသမီးကတရက်တဲ့ဟာဇရတ်အဗ်ဒူလာကထံတော်ဘက်ကိုလာရောက်တဲ့ခါဟာဇရတ်အဗ်ဒူလာကထံတော်ဘက်ကိုလာရောက်ပြီးတော့ဟာဇရတ်အဗ်ဒူလာကထံတော်ဘက်ကိုလာရောက်ပြီးတော့ဒီချိန်တစ်ခါကဟို5-6လအရင်ကဟာဇရတ်အဗ်ဒူလာကိုမိမိအရှက်ကိုပင်ဗရာဏမထားပဲနဲ့မိမိအရှက်တိတ်ခါကိုပင်မငဲ့ကွက်ပဲနဲ့သူကထံတော်ဘက်မှာမိမိကခိုင်ရှားကိုလာတင်မြခဲ့တဲ့အကြောင်းနော်မိမိနဲ့အတူတူတညတာတော့ပျော်ပါပေးပါလားလို့တောင်းဆိုခဲ့တဲ့အကြောင်းအဲ့ဒီအကြောင်းကိုဟာဇရတ်အဗ်ဒူလာကိုလာတင်ပြတယ်ဟိုအဗ်ဒူလာဒီချိန်တခါကအတင်မှတ်မိလားအတင်ကိုကျွန်မလာတောင်းဆိုတာအတင်ကထံတော်ပါမှာကျွန်မအနေနဲ့ခိတ္တခဏတညလောက်ပျော်ပါဖို့အတွက်လာတောင်းဆိုတာတကယ်တော့ကျွန်မဒီနော်ဘတ်ချလန်အော်ရတ်နေဟီဘတ်ချလန်ဇာရိတာပြပြနေတဲ့မိန်းကလေးမဟုတ်ကျမဒီဇာလိုက်တာပြပြနေတဲ့မိန်းကလေးမဟုတ်ဘူးကျမဒီလုံးဝတော့ထိန်လို့တိန်လို့မရတဲ့မိမိကခိုင်ရှားတေကလုံးဝထိန်လို့တိန်လို့မရတဲ့အမျိုးသမီးမဟုတ်ဘူးကျမဒီမြင့်မြတ်တဲ့မျိုးတွေကစဉ်းစားလာကျမဒီတောရာတင်ဇဘုလ်အင်ဂျီလီမိုးပေါ်ကြကျမ်းနေအများကြီးကိုကျမအလွတ်ကျမထားတယ်ကျမကိုနေကရှာတီလုံးဖို့အတွက်ဘေးပဝင်းကြီးမှာရှိတဲ့တန်းပြည်တွေကရှင်ပြည်တွေကတားတွေကကမ်းလှမ်းနေတယ်ဒါတွေအားလုံးကိုကျမမျက်ကွယ်ပြုပြီးတော့ဒါတွေအားလုံးကိုကြောခိုင်းပြီးတော့အသင်ကိုကလအုပ်အကောင့်တရားပေးပြီးတော့တညတာနေဖို့ပြောတာကအသင်ကနဖူးမှာနူရီမုဟမ္မဒီလေးလဲနေတယ်အသင်ကကြောမှာလောက်ရှင်မြတ်ကနူရီမုဟမ္မဒီကိုအမာနတ်အပြစ်ထားထားတယ်မကြခင်အသင်ကကြောကနေပြီးတော့နောက်ဆုံးပွင့်နဗီနောက်ဆုံးမှာပွင့်တော်ညာလည်းပဲဆိယ္ယီဒုလ်အမ်ဘီယာနဗီအပေါင်းနဲ့ခေါင်းတော်ဖြစ်မယ်ခါတမလ်အမ်ဘီယာနဗီအပေါင်းနဲ့နဗီချုပ်ဖြစ်မယ်သူတော်တွေမိတ်ဆွေများခင်အဲ့ဒီနဗီပွင့်လာတဲ့အကြောင်းရှိတယ်အတိတ်ကကြိုးရိုးကနေပြီးတော့ငါတို့ကရှေးကျမ်းစာအုပ်တွေမှာပါတယ်အဲ့ဒီနဗီဒီငါတို့ကယဟူဒီမျိုးနွယ်အုပ်စုကပွင့်ဖို့အတွက်ငါတို့လိုလားတယ်အဲ့ဒီနဗီဒီငါတို့ကဲ့သို့ယဟူဒီမျိုးနွယ်အုပ်စုကပွင့်ဖို့အတွက်ငါတို့လိုလားတယ်အဲ့ဒီတို့ကြောင့်ငါအရှက်ခံပြီးတော့ငါမပြောချင်တော့ညာလည်းပဲငါတိတ်ခါတွေအားလုံးကိုရေထဲမှာမြောင်းထဲမှာပစ်ပြီးတော့နော်အသိငယ်ရှိမှငါရဲ့ခိုင်ရှားကိုအစ္စဟာလုပ်ရတာအသိငယ်ရှိမှငါကလိုလားချက်ကိုတင်ပြရတာတကယ်တော့ငါဒီအရှက်ကင်းမဲ့တဲ့အမျိုးသမီးမဟုတ်ပါဘူးငါအကြောင်းကိုအသိစုံစမ်းကြည့်ပါအခုငါအသိကိုလာပြောတာကတရင်ကောင်းလာပေးတာအိုအဗ်ဒူလာငါမြင်နေရတဲ့နူရီမုဟမ္မဒီငါသိနေတဲ့နူရီမုဟမ္မဒီအတင်းငယ်နဗူမှာရှိတဲ့နူရီမုဟမ္မဒီအတင်းငယ်ကျောမှာရှိတဲ့နူရီမုဟမ္မဒီအဲ့ဒီနူရီမုဟမ္မဒီကအတင်းငယ်အဖေဖြစ်တဲ့အဗ်ဒူလ်မူတလစ်ကထာတော်ဘကနေပြီးတော့လက်ဆင့်ကမ်းလာတယ်အတင်းငယ်ကျောမှာရောက်လာတယ်အတင်းငယ်ကျောကတဆင့်အခုအတင်းအိမ်အောင်ပြုလိုက်ပြီးအာမီနာနဲ့လက်ဆက်လိုက်ပြီးအာမီနာကဝင်းကြပိုက်တဲ့ကိုပြောင်းသွားပြီအခုနူရီမုဟမ္မဒီကြီးအာမီနာကဝင်းကြပိုက်တဲ့ကိုပြောင်းသွားပြီသူတော်တွေမိတ်ဆွေများခင်ဗျာဒါကြောင့်အဲ့ဒီနူရီမုဟမ္မဒီကိုအတင်းတို့နေနဲ့တေးသေးချာချာဂရုစိုက်ပါတေးသေးချာချာထိန်းသိမ်းပါဘာကြောင့်လဲအဲ့ဒီနူရီမုဟမ္မဒီကကိုယဟူဒီအုပ်စုကမပေါ်ရခေါင်းရနေမလားဆိုပြီးတော့
ngaro Yahudi Osuga Badam Nabi Mapuya Limara Subiro Yahudi Liga Kemaji Pini Yahudi Liga Atinga Tali Muhammad Sallallahu Alaihi Wasallam go Twe Atinga Dama Sain Tabu the season Any Habu Atin Hineba Mimi Bawana Yimiro Kabweba Abdullah Atin Titi Mata Nga Fatima Bindi Murra Zarida Pepiare Migli Mohobu No Kai Shakti Pimpiani Yamate Yagari Pimpiani Migli Mohobu Atinge Choma Shire Nuri Muhammadiga Naga Winja by them Yaula Butwe Nani Tro Su Sabiro Tro Mapioni no Naleb Shakabiro Tingu Napionida Eddie the chain the Kaga Chow No Ati Satema Dolo Pinime Nana Patabilo Macau Kimi Masu La Shimiara Abu Didi Nuri Muhammadiga Aminaga Winja by the Ku Piao Wabi Ero Di Nuri Muhammadigu at the baby of Kago Nuri Muhammadigu Tane Social to know the music. Ero Kuramadi Sallallahu Alaihi Wasallam ke Thano Pama Mimi look at Kana Kuri baby Mimi look at Osa Pasiligo baby of Kurogo News with them Mingli Amyaji Shira Nakani Bido Fatima Toyo Shigede Any Fatima Toyo Nakani Bido Mason Yamu Tiao Timia like me Fatima Bindi Moralo Kore Any Mingli Kuro Nyajike Pami Abdul Hazratullah Butidi Cheja Gagana no Paima Latimia Any no Paima Hazrat Abdullah No Hazrat Aminana Balu Lessa Pitwadle Balu Nika Pitwadle Nika Pipi no Paima No Pepuna Nika Pitwale Nika Pipi no Paima Kuroge making a winya by Dema Hazrat Amina the Kimaji Balu Braidri Kuro Yake making a winya by Tema Hazrat Amina winya by Dema Kuromaji Sallallahu Alaihi Wasallam Balu Braidri Tele Sura Jamu Inshallah Laupa Jaupadiba allow she met Taufik Pay Celebio Tibia Bibu Sidishi Bala allow she met Mesuru Juruke Waba Kuroga Chija Nimia Muri Abuna Lat Uzaga Pura the General Naloti Putema Tedin Lat Uza Put Yaga Gauna Ponida O Nabi Yumi Rahmat Lakabani Wala Uside He Islam Maka Buli Bala Murade Garibungi Balane Wala Musibat Me Kairunga Kam Ane Wala O Apane Parai Ka Kam Khane Wala O Nabi Yumi Rahmat Lakabani Wala Allah Shimia Chano to Mesuru Lomu Kuramani Sallallahu Alaihi Wasallam ke Sidman Achita Bilo Kuroga Ittiba Pipi Wa Lora in the Tawiswa Chimi Bilo Bazilo Kaumia de Sumundua Puine Diabake Chano Life Dia Tadna Zagato Jadi Asidi Gudima Betakaya Nabiazi Assalamu Alaikum wa Rahmatullahi wa Barakatuh. حي على الفلاح